ပုံမှန်ကတော့ကျွန်တော်တို့ကဗမာတယောက်ဖြစ်တဲ့အတွက်ကိုယ့်ရဲ့ဗမာလူကြီးတွေဗမာခေါင်းဆောင်တွေဘာပဲလုပ်လို့ကျွန်တော်တို့ကမကောင်းမြင်တာမရှိဘူးကျွန်တော်တို့ကအမြဲတမ်း respect ထားတယ်ဘယ်သူတွေဘာတွေပဲပြောဗမာခေါင်းဆောင်တွေကိုကျွန်တော်တို့ကအမြဲတမ်း respect ရှိတယ်ယူတည်တယ်လေးစားတယ်ဒါပေမဲ့တခုအပြစ်တင်ချင်တာရှိတယ်ဒီဗြိတိရှအခင်မှာအင်္ဂလိပ်တွေကျွန်တော်တို့မြန်မာနိုင်ငံကိုအုပ်ချုပ်တဲ့အခင်မှာကျွန်တော်တို့ရဲ့မြန်မာသမိုင်းတွေကဗမာသမိုင်းတွေကိုအင်္ဂလိပ်တွေကပေါက်လို့ပေးစားတယ်ထွင်ပြီးတော့ရေးခဲ့တယ်ထွင်ပြီးတော့ပြောခဲ့တယ်အင်္ဂလိပ်တွေကကြတော့မြန်မာနိုင်ငံမှာသူတို့ကိုတော်လှန်နိုင်တာဆိုတာဗမာလူမျိုးတစ်ခုပဲရှိတယ်ဆိုတာသူတို့သိတယ်ဗမာလူမျိုးရဲ့ဇာတိမှန်ကိုသူတို့သိတယ်ဆိုတော့ကြတော့ဒီဗမာလူမျိုးတွေကိုသူတို့ကဖိနှိပ်ခြင်းတဲ့အတွက်ကိုဗမာသမိုင်းတွေဗမာတွေရဲ့ရှည်လျားတဲ့သမိုင်းကြောင်းတွေကိုသူတို့ကဖျက်ဆီးခြင်းတဲ့အတွက်ဒီဗမာသမိုင်းတွေဗမာယဉ်ကျေးမှုအမွေအနှစ်တွေကိုဟိုတိုင်းရင်းသားတွေနဲ့ရောတာလို့ဒီတိုင်းရင်းသားတွေနဲ့ရောနေတာလို့ဟိုတိုင်းရင်းသားတွေနဲ့တူးနေတာလို့တွေရေးခဲ့တယ်အဲ့လိုမျိုးရေးခဲ့တဲ့အချိန်မှာအခုအချိန်မှာအဲ့ဒီရဲ့ side effect ကဘာရလဲဆိုရင်အဲ့ဒီရဲ့ impact ကဘာရလဲဆိုရင်တိုင်းရင်းသားအချို့ရဲ့ဒီအင်္ဂလိပ်တွေဂျင်းထည့်ခဲ့တဲ့သမိုင်းကို feed တက်ပြီးတော့ဗမာတွေကိုရင်ပေါင်းလာတန်းတဲ့ side effect ကိုကျွန်တော်တို့ကပြန်ရနေတာဖြစ်တယ်ဆိုတော့အခြားအရာတွေကိုကျွန်တော်တို့ကအပြစ်မတင်ချင်ဘူးဒီအင်္ဂလိပ်တွေဗမာသမိုင်းတွေမြန်မာသမိုင်းတွေကိုဂျင်းထည့်ခဲ့တာကိုဘာဖြစ်လို့အဲ့ဒီအချိန်နှုန်းကတိုင်ပြန်ပြီးတော့မတုံ့ပြန်ခဲ့တာလဲဘာဖြစ်လို့ response မလုပ်ခဲ့တာလဲဘာဖြစ်လို့အမှန်တိုင်းကိုမချပြခဲ့တာလဲဒီအရာကိုကျွန်တော်တို့ကအပြစ်တင်ချင်တယ်ဒီလိုအပြစ်တင်တာလည်းအခြားကိစ္စကြောင့်မဟုတ်ဘူးဒီလိုမျိုးဘာမှမဟုတ်တဲ့သူတွေရဲ့ဒီဗြိတိရှတွေရဲ့ဂျင်းသမိုင်းတွေကို feed တက်ပြီးတော့ဗမာတွေကိုရင်ပေါင်းလာတန်းတာကိုခံရတာကိုကျွန်တော်တို့ကမကြိုက်တာဖြစ်တယ်လူမျိုးတွေမှာကသမိုင်းကြောင်းရှည်လျားလေအမျိုးကုန်မြင့်လေဖြစ်တယ်ကျွန်တော်တို့ဗမာတွေရဲ့သမိုင်းကြောင်းရှည်လျားတာကိုဗြိတိရှတွေကမလိုချင်တဲ့အတွက်ကျွန်တော်တို့ရဲ့ဗမာတွေရဲ့သမိုင်းကြောင်းတွေကိုရိုက်ချိုးခဲ့တယ်ဟိုတိုင်းရင်းသားနဲ့တူတာလို့ဒီတိုင်းရင်းသားနဲ့တူတာလို့တွေရေးခဲ့တဲ့အချိန်မှာဒီဗြိတိရှတွေရဲ့ဂျင်းသမိုင်းတွေကိုကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားအချို့က feed တက်ပြီးတော့ဗမာတွေနဲ့ရင်ပေါင်းလာတန်းကြတယ်